အားလုံးပဲမင်္ဂလာပါရှင်။ကြော်ထော်လတ်စတိုရီ YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။စိတ်ဝင်စားဖွယ်ရာကောင်းတဲ့ပရာလောကရဲ့ဖြစ်အမှန်ဇလံကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေပါရရှင်။ဒီနေ့တင်ဆက်ပေးမှာကတော့တန်စင်တို့ရဲ့ပရိသတ်တည်းစောင့်မျှော်နေတဲ့စာရေးဆရာဇေယနာရှာမညာရဲ့ကိုမျိုးရှင်အတိုက်ဆိုတဲ့ဇလံကောင်းတစ်ပုဒ်ပဲဖြစ်ပါလိမ့်။ဇလံတင်ဆက်မှုမစတင်ခင်တန်စင်တို့ရဲ့ Channel ကို Like and Subscribe တွေနဲ့အားပေးဖို့တောင်းဆိုခြင်းပါလိမ့်။ဇလံတစ်တွေတင်နိုင်သိရှိစေဖို့အတွက်ပင်နမရှိတဲ့နိုတီကောင်းလောင်းကိုတစ်ချက်နှိပ်ထားပေးပါရှင်။နေပြောင်မထိုးအောင်ပိတ်ဖုံးနေတဲ့တစ်ပင်ကြီးငယ်တွေကကဘာပြတ်မတက်ဆူညံနေတဲ့အတန်တွေကိုအပြင်ကိုမရောက်အောင်ကာကွယ်ပေးနေတဲ့ရောင်ဒီတပင်လှဲပြီးရင်တော်ပြီဟေ။တစ်လုံးတွေကောက်ဖို့တင်းမှုလောက်ကြတော့တစ်ပွဲစားကိုတစ်ဆန်းစကားကြောင့်ပြင်းကရိုးပင်ကိုချိန်ဆောနဲ့ဖြတ်နေကြတဲ့အလုတ်သမားတွေနှစ်ဘူးပြင်ပေါ်မှာတီးနေတဲ့ချွေးဆက်တွေကိုတုတ်ခါပြက်လူပြက်ခင်ဖြစ်နေတဲ့ပင်စီကိုဖြတ်ချလိုက်တယ်။ဝေါဝရုံဝုံခနေအရှိန်နဲ့ပြိုလဲကျသွားတဲ့အပင်ကြောင့်အနီးနားမှာရှိနေတဲ့ငှက်တွေနဲ့တောကောင်ငယ်လေးတွေခြေဦးတက်ရထွက်ပြေးသွားခဲ့ကြတဲ့အလုတ်သမားတွေလည်းခုတ်ပြီးသားအပင်တွေကိုကားပေါ်တင်ပြီးထွက်ဖို့အလုတ်တောစီဖနက်တန်တကွက်ကွက်ကြလို့ကြိလိုက်တော့ဟိုဘက်အကွက်မှာလုံနေတဲ့မြင့်ထွန်းဖြစ်နေခဲ့တယ်။ကိုသစ်ဆန်းပြန်ထွက်တော့မလို့လားဒီတောင်ဝဆင်းမှာတက်တော့အဖွဲတွေရှောင်းတခင်စစ်မယ်လို့ကြားတယ်နော်။ဟေးဟုတ်လားမင်းတို့ရောဘလို့လောက်ကြမလဲကျွန်တော်တို့ကမနက်ဖြန်မှဆင်းတော့မယ်ကိုသစ်ဆန်းတို့လမ်းမှာတတိထားရအောင်လာပြောတာအေးအေးငါတို့ပုံမှန်ဆင်းနေကြအတိုင်းမဆင်းမဲအခြားလမ်းကနေဖောက်ထွက်သွားမယ်မင်းတို့မနဲ့ဖြန်ဆင်းရင်လေတတိထားကြအောင်ဒီကောင်တွေကစိတ်အခက်မသိရင်မသိတယ်လို့လှုပ်တာမင်းအသိပဲတိတာပေါ့ဗျာလိုင်းကြီးဘလောက်ပေးပေးမယုံရဘူးဗျအေးအေးမြို့တော်ကျောင်းမှာစိုင်းတဆိုင်မှာတွေ့ကြတာပေါ့ကိုသစ်ဆန်းစကားအဆုံးမှာမြင့်ထွန်းကအတူပါလာတယ်သူတပည့်နဲ့ပြန်ထွက်သွားခဲ့တယ်နေရနေပြင်းလိုက်တာကွာတစ်လုံးတွေခြံနဲ့ပို့ပြီးပြီလားနေဆက်တွေမှာတွဲခုန်နေတဲ့ချွေးသီးတွေကိုပဝါနဲ့တုတ်ရင်လှမ်းမိလိုက်တဲ့ကိုသစ်ဆန်းစကားကြောင့်တပည့်ဖြစ်သူဗလကြီးကလုံကြီးနဲ့မျက်နှာတုတ်နေချင်းမုံမတည့်ခင်လေးပြီးသွားတယ်ဆရာဒီတစ်ခေါက်ရတဲ့တစ်တွေကအနာအဆာတိတ်မရှိဘူးအတော်လှတယ်ဟင်ဟင်လှတယ်ဆိုရွေးတဲ့သူကတခြားသူမှမဟုတ်တော့မင်းတို့လည်းပင်ပန်းသွားကြပြီဆိုတော့ညနေကျရင်ဝိုင်းတီးပေးမယ်ဆိုတာအားလုံးကိုပြောပြလိုက်ကိုသစ်ဆန်းစကားကြောင့်ဗလာကြီးမျက်နှာဝင်းသွားပြီးတဲအလုတ်သမားတွေနားတဲ့တဲဘက်ကိုထွက်သွားခဲ့တယ်ကိုသစ်ဆန်းလည်းအလုတ်တွေနေရာချပေးပြီးမို့တရေတမောအိတ်ဖို့ပြင်နေတဲ့အချိန်ဆရာဟေးတာကရူဘာဖြစ်လာတာလဲဟိုဟိုကိုမြင့်ထွန်းတို့ဆင်းလာတဲ့ကတောင်ကြီးမှာအဖားခံလိုက်ရလို့တဲ့ဟေးတပည့်ဖြစ်သူစကားကြောင့်ကိုသစ်ဆန်းအိတ်ချနေတဲ့စိတ်တွေပျောက်သွားပြီးဘလို့ဖြစ်တာလဲကွာမနေ့ကတောင်ငါ့ကိုလာတတိပေးနေသေးတာအဲ့ဒါတော့ကျွန်တော်လည်းမသိဘူးတောကောင်အဖွဲတွေကဒီမနက်မှဖမ်းတာလို့ပြောတယ်လူတွေကိုရောဘာလုတ်သွားသေးလဲလူတွေကတော့လွတ်သွားတယ်ပြောတယ်ဆရာတစ်တွေကတော့အကောင့်သိမ်းခံလိုက်ရတယ်တော့ပါသေးရဲ့လူတွေဘာမှမဖြစ်တာညနေကျရင်အခြေအနေလေးသွားမိလိုက်ပါဦးမယ်ရော့ရော့ညနေကျရင်အလုတ်သမားတွေအကြိုက်လုတ်ပေးလိုက်အောင်ကိုသစ်ဆန်းကအိတ်ကထဲကနေပတ်စံအချို့ကိုထုတ်ခါပေးလိုက်ပြီးမနက်ကသွင်းခဲ့တဲ့တက်လုံးစရင်ကိုမှတ်တမ်းစာအုပ်ထဲရေးသွင်းနေလိုက်တယ်။ညနေရောက်တော့မြင်ထုံးနေတဲ့အိမ်ဘက်ကိုအကျိုးအကြောင်းသွားမိတော့လေတက်တော့ဘက်ကလိုက်နေတဲ့အတွက်ရှောင်နေရတယ်ဆိုတာပဲသိလာခဲ့တယ်။ဒီလိုနဲ့နှစ်လလောက်ကြာတဲ့အထိမြင်ထုံးကိုမတွေ့ပြတော့ဘူး။ကိုသစ်ဆန်းလည်းအမှုမဲ့အမှတ်မဲ့နဲ့နေရင်နဲ့အလုပ်တွေလုပ်နေခဲ့ရာတနေ့မှတော့ဆရာမုံကြီးတက်လုံးပြီလို့တပည့်ကျော်တာကရိုးအော်တဲ့ကြောင့်တာလီမှတ်နေတဲ့ကိုသစ်ဆန်းကမားကရံမတ်တပ်ထရက်လိုက်ပြီးဘယ်မှာဖြစ်တာလဲရေစက်မှာတက်လုံးထန်းတင်နေရင်မျက်ဖြူလန်ပြီးလဲကြအနောက်မှာထန်းတဲ့သူတွေကလည်းမတောက်ခံနိုင်လို့လွှတ်ချလိုက်မိတယ်ဆရာအာဘာဖြစ်သွားသေးလဲရေထဲမှာဆိုတော့ဘာမှတိတ်မဖြစ်ပေမဲ့အောက်ပိုင်းကလှုပ်မရတော့ဘူးပြောတယ်စေကံပို့ရမယ်လေလဲတွေအသင့်ပြင်ထားငါသွားကြည့်လိုက်အောင်မယ်ကိုသစ်ဆန်းရောက်သွားတော့မုံကြီးကကြောက်လန့်နေတဲ့မျက်လုံးနဲ့တောင်ကြီးမြောက်ကြီးလှုပ်နေပေမယ့်အောက်ပိုင်းကတော့တုတ်တုတ်ပင်လှုပ်မရဖြစ်နေတာမြင်လိုက်ရတယ်။မုံကြီးငါ့ကိုတိလာ။အဲဆရာဘာမှစိတ်မပူနဲ့မင်းအမြန်ဆုံးပြန်ကောင်းလာအောင်လုပ်ပေးမယ်။ပိုကောင်တွေသူ့ကိုလှဲပေါ်တင်ပြီးခေါ်သွားလိုက်တော့ကိုသစ်ဆန်းလည်းမုံကြီးကိုပို့တဲ့စေကန်းကိုလိုက်သွားပြီးအခြေအနေကိုမေးမြန်းကြည့်တော့ခရိုးနားမှာရှိတဲ့အာယုံညောကိုထိသွားတာရေထဲမှာဖြစ်လို့ကန့်ကောင်းနဲ့ပြောရမယ်။ကုန်းမမဆိုရင်အသက်ပါပသွားနိုင်တယ်လို့ပြောခဲ့တယ်။ကိုသစ်ဆန်းလည်းမှုန်ကြီးအတွက်လိုအပ်တာတွေလုပ်ပေးပြီးအနားယူဇယိတ်ငွေကိုထောက်ပံ့ကပြန်လာခဲ့လိုက်တယ်။တဏီကုံပင်ပန်းထားတဲ့ဒဏ်ကြောင့်အိယာပေါ်ကြောဆန်းလိုက်တာနဲ့တချိုးတဲ့အိပ်ပျော်သွားခဲ့တာမနက်မှနိုးလာခဲ့တယ်။မနက်နိုးနိုးချင်းမိမဖြစ်သူပြင်ပေးတဲ့ထမင်းကြော်နဲ့လက်ဖက်ရည်စားနေတော့
Nyaka, Simba mamma tiu mala. E, nga pao tia male. An oba do, Danyalo chania quidri, and she teteo chibi ura. Jamapi, Jolo ngoto tata niare. Mema pietu sagata, gote san shunitang o ngota niama. Nyalongo lan chibi, karine quidri uda dabe. A coma pietama mahota. Maho puno. Nyaga, and she ma luye ba duida. Ri, the com yala. The coma ho poo dog. Jolie chow chowne. But then Pogani chong chida. Whistle a nail gene. And she'll jaw baby shanida. A yakale a mini way. Mayma pietu sakaja. Go de sam yamon joker since I like bima. A mere mara le pianina way. They le so him money bunny. Now ning a le song chiba me. Go de sanga. Mayma pietu go pian piabi. A low quene go to a doggy day. A more sin being omni low lan shall yone. The quesa go shall be mo. O toma salme. Cut out the shawla kay like day. Lan shaw ni ye, and now gunny day yaw yaw lini de chitan jalo, lady role pa mamma dui. Erane say got in up yama basu be, sa shaw dole, chitan a kappa la kay day. Now so, de quesa bro ne shaw doma, a damp yaw doa kay day. Go this sunny, tine quedari a me be a mamma, de quedre wansi arigo, mazia shira ma be leatra, de quesa motama, da tire bangaju, pietra bido. Ugong piani, we can nip your dog at eh? Ha, see ya? Papia dolly. Bama mapia bujare. Never do two budarabe. Banga juga. Long get it, don't you look at my letara. Palupia dolly, mati babu. Doba de re. Be a pia dobilo. Now so miana da culo. So pia da doma. The bayon winesia upas a gajao. Go this a nang in landwaga. Winecoma lua de pisirishi. Jano, pure old. Say cha mountesan. The cuckoo looing a la bioba me. Go this, one go near a pingo tolaro. Na cow name ha, the zimba and nan de deo shall I day. Nearly tamins are bj, and she go be a boma time be, singing lunity a ching. Narim ha, shan oozy than de deo jala yare. May ma ye, may ma a lucini rale. Go this and sagata, Jamie would go me to get retained it. May ma pietuga, dinama a lucide lule majabao, papia lule, hola. Narema usi didan jani ya loha, do naja mara pimabo. Mima pietu sagaza, go this a letter kind hare, bobbing or naja re tote be, saying sa ogo baker, la chalai de, nga, naja mia, mani da la. Tinit an egon pari pini mamati bao, go this a sinza nishi, tamisi daka, megan a apio doge de, say ya, tawa o. Pacongo kaino ka no need it at danjao. If your nea gani gong tapi ji lai dong, when me baba a yam yamine, Ludia be my yanni dam yen ayari, me up patule, a lot of mari de male mammy and buabu. Go this as a gago, shunny de tua pama piama piobe, saiji nea gani, yena got the pibi cutten la kede. Hey, meu mini deli, dodane obiodan soma, shunny de luco le gani, and nea a comb with ritola be, go this and yen a combo tail, one dog ede. Hey, hey. Me a bag only. Lula de yela. Nga shu lite a muidria. Barri le. De yote. Jong landeja obio nidi a chee. Jauja. Papi nidale sude a tanjao. The deep young winabi. Kunaga luyo. Nabi ma jenny de luyo. Be yaw dwarale. Laduma machiva woo. A man manida tinne. Nga a man manida la. Me ma pietu sagata. No cane tie lite a chee. Kaune ma bo a gomom yaswa. Dwala nidalo. Sekane sekane tokai lagede. Ah, kankai laida. Nikimba, a pushing up piano kankai da piamaba. Say the polo tau lai o. Go this sunle, a mogu yaudo. May ma pietu beat a seo tauka. Nyalong may ni laide. Yeni lau yaudo. Kankai nida tata doare dra. Boya met de que da rigo. Sisibu. Wang kong si de bago tola gay laide. A moga senane. Nakaoneo de senpa ananga. Sukane wila kede. Go this sale, the simpa and nan yarago, twitri to do masinza nidobe, wine comba go doga. Boya me queda rigo, do a bone to queto si gede. Nya conanai lao yaudo, boya me disa diti o bobibo mabi, ing o piana gay lade. In yodo ye chutaminsabi, in shima sile puanido, the simpa and nangale muilada me ma ye. Me the simpan we wet hadila, doado lo do me, tilo nui kong kong, be the simpan yamale. Since Sazale Piova, oh. Hola, no, na cowne, doesn't ban a nan yanni lo me like dabagua. She no, a coat a lot, they mumma mu pianide.
အလောက်အဆင်မပြေလို့လားအာမဟုတ်ပါဘူးအဆင်ပြေပါတယ်မိမဖြစ်သူရဲ့စိုးရိမ်တဲ့စကားကြောင့်ကိုတေဆန်းကျေနပ်သွားပြီးမတိမတာပြုံးလိုက်မိတယ်မိမငါတို့လာမယ့်နေ့ကလေးယူကြရအောင်ကိုတေဆန်းစကားကြောင့်မိမဖြစ်သူပါဇက်အဟောင်းသားဖြစ်သွားပြီးဘလို့ရှင်မဲအိမ်တော်သားငါးနှစ်မှကလေးယူမဲဆိုအခုဘလို့စိတ်ကူးဖြစ်သွားတာလဲဘလို့မှဖြစ်တာမဟုတ်ပါဘူးကလေးတယောက်ရှိတော့ကိုအလုတ်သွားတဲ့အချိန်မိမအတွက်လည်းအဖို့ရှိတာပေါ့ကိုတစ်ဆန်းစကားကြောင့်မိမဖြစ်သူမျက်နှာမှာပျော်ရွှင်မှုအရေးအယောင်တွေပေါ်လာတာကိုမြင်လိုက်ရတဲ့လင်မယားနှစ်ယောက်စကားတပြောပြောနေလာခဲ့တာည10နာရီဝန်းကျင်လောက်ရောက်တော့ယောက်ျားခြံရှိမှမိမဖြစ်သူလက်ညှိုးညွှန်ရကြည့်လိုက်တော့အရေးမင်းမင်းတစ်ခုကခြံနိုင်ဘေးမှာမတက်ရက်နေတာမြင်လိုက်ရတဲ့ကိုတစ်ဆန်းလည်းအိမ်နိုင်မှာချိတ်ထားတဲ့ဓာတ်ကိုဆွဲယူပြီးခြံနဲ့ဆင်းကြည့်တော့ဘာမှမတွေ့ရဘူးအဲ့ဒီအချိန်ရလိုက်တာကအလုံးမွှေးကြိုင်တဲ့သစင်ပန်းအနက်ညလုံးအောင်မာတဲ့ပျောက်သွားရတယ်လို့ကနောက်တစ်ခါပေါ်လာလို့ကတော့ဓာတ်နဲ့ကိုခုတ်တက်မှကိုတစ်ဆန်းရဲ့ဒေါသကြီးစွာကျိန်းဝါတန်နဲ့အတူခြံပြင်ဘက်ကနေ၆ကက်ကလောင်ရည်တန်တစ်ခုထွက်လာခဲ့တယ်ရည်တန်ကတိုးတိုးလေးကနေတပြေးပြေးကျဲလာတာနဲ့အမျှကိုတစ်ဆန်းရဲ့ခေါင်းထဲကနေတစ်စစ်စစ်ထိုးကြိုက်လာခဲ့တယ်။အော်ခေါင်းထဲကထိုးလိုက်တာ။လက်ထဲကဓာတ်ကိုကိုပြစ်ပေါ်ပြစ်တင်ပြီးလှဲချလိုက်တဲ့အချိန်အိမ်မောကနေပြေးဆင်းလာတဲ့မိမဖြစ်သူရဲ့ခြေတံနဲ့အတူခေါင်းရမရက်နေတယ်။ပိန်ပိန်မြင့်မြင့်လူတစ်ယောက်ရဲ့နောက်ကျောကိုမပိမပြင်းဝိုးတော်ဝါမြင်လိုက်ရတယ်။မင်းဘသူကိုတစ်ဆန်းစကားကိုဆုံးအောင်မပြောနိုင်မဲနှစ်ထင်းနှစ်ဖက်ကိုလက်နဲ့ဖိကမျက်လုံးတွေပြလာပြီးတတိလက်သွားခဲ့တယ်။၆ကပ်နေတဲ့လေချောင်းလေးကိုတဆက်ချင်းကြလာတဲ့ရေဆက်တွေကိုအငမ်းမရမျိုးချလိုက်တဲ့အချိန်ယောက်ျားတတိရလာပြီလားဆိုတဲ့အတန်ကိုကြားလိုက်ရတဲ့ဆရာတတိရလာပြီလားရေပေးပါဒီမှာရေလာပြီအရန်ကြီးမတောက်နဲ့ဖြည်းဖြည်းတောက်ကိုတက်ဆန်းလဲမိမဖြစ်သူလှမ်းပေးတဲ့ရေကွက်ကိုယူပြီးတောက်လိုက်တော့မှလန်းလန်းဆန်းဆန်းဖြစ်သွားခဲ့တဲ့ငါဘယ်ကိုရောက်နေတာလဲဆရာအိမ်ပြန်ရောက်ပါပြီစိတ်မပူနေတော့ညတော့ကတော့ခေါင်းထိုးပြီးတတိလက်သွားလို့ဆရာဝန်ခေါ်ကုတ်ခဲ့ရသေးတယ်။အော်အေးတတိရပြီဆရာဝန်ကဘာဖြစ်တယ်ပြောလေ။အာယုံရောအားနေတာတဲ့။အချိန်ရရင်မျက်စိကိုစမ်းကြည့်တဲ့နယ်လို့လည်းပြောသွားတယ်။ဟာမဖြစ်နိုင်တာငါမျက်စိကအကောင်းကြီးကိုဆရာလေမျက်စိကတော့စမ်းတဲ့နယ်လေ။ဒီတစ်ခေါက်တော့မတက်ခင်တေချာလှုပ်ထားတဲ့နယ်နော်။တော်တယ်မှဆိုရင်ကျွန်တော်တို့လေဘာမှလှုပ်တတ်မှာမဟုတ်ဘူး။မိမဖြစ်သူနဲ့တပည့်တွေရဲ့စကားကြောင့်ကိုတေဆာဘာမှထပ်မပြောတော့ပဲလဲနေရကနေထလိုက်တဲ့အချိန်အိမ်ပေါ်ကတဲ့တဲ့မှာကြော်ပေးပြီးရက်နေတဲ့သူတယောက်ကိုလည်းမြင်လိုက်ရတယ်။ဟာဒီကောင်ဘယ်ကနေရောက်လာပြန်တာလဲ။ตาကတူငါဓာယူပေးစမ်း။အဲ့ကောင်ကငါ့ကိုတစ်ချိန်လုံးဒုက္ခပေးနေတာ။အိမ်ပေါ်ကိုကြည့်ပြီးရုန်းကန်နေတဲ့ကိုတေဆန်းကြောင့်မိမဖြစ်သူနဲ့တပည့်တွေအားလုံးရုတ်တရက်မှင်သက်သွားခဲ့တယ်။ဆရာအိမ်ပေါ်ကမှဘာမှမရှိဘူးလေ။မဟုတ်ဘူးရှိတယ်။အဲ့ဒီကောင်ငါ့ကိုလှောင်နေတာမင်းတို့မမြင်ဘူးလားဘယ်မှာလဲငါဒါပေးစမ်းဆရာစိတ်ထိန်အောင်လေတပည့်ဖြစ်သူတွေနဲ့အိနီနာချင်းတွေအတင်းဝင်ဆွဲပြီးချုပ်ထားတော့မှကိုတစ်ဆန်းငြိမ်သွားခဲ့တယ်ကိုတစ်ဆန်းကတော်ထဲမှာအမားလုံးပြီလို့အခုလိုယူကြောင်ကြောင်ဖြစ်နေတာတဲ့မုံဟင်းကားလေးကိုပဲတီတောင်ချွေထဲရင်ပြောလိုက်တဲ့မတ်ခိုင်စကားကြောင့်ဟင်းအိုးမှွေနေတဲ့မမြင်ကငါလဲအဲ့လိုပဲကြားတယ်အရင်ကဆိုရင်ညာဘက်ပဲစိတ်ဖောက်တာအခုကတော့စိတ်မထင်းရင်မထင်းသလိုစိတ်ဖောက်တယ်လို့လည်းပြောနေကြတယ်။ငါပြောသားပဲတော်တဲ့တောင်ထဲသွားရင်စီးဆောင်ရပါတယ်လို့အခုစီးမဆောင်တော့ခံရပြီလေ။ဟဲ့တော်ပြီ။ဟိုမှာသူ့မိမလာနေတဲ့မမြင့်စကားကြောင့်မခိုင်ဘာမှဆက်မပြောတော့ပဲမုံဟင်းကောင်းကိုမှွေရစားနေလိုက်တယ်။မမြင့်ရဲ့မုံဟင်းကောင်းတပွဲလုပ်ပေးပါဦး။ဒီမှာပဲစားမလားနှင်းနုမစားတော့ဘူး။အိမ်မှာကိုတစ်ဆန်းတယောက်ထဲဖြစ်နေလို့အမြန်ပြန်ရမယ်။အော်ကိုတစ်ဆန်းအခြေအနေဘလို့နေသေးလဲဒီလိုပါပဲအမရေတခါတလေအကောင်တခါတလေကြရင်ထထဖောက်တာအခုဆိုအလုပ်တွေတောင်းနာထားရတယ်ကိုတစ်ဆောင်းကိုကြည့်ရတာတာမမဟုတ်လောက်ဘူးပယောကကူးတဲ့ဆရာတွေနဲ့များပြကြည့်သေးလားပြတာပေါ့မမြင်ရင်အားလုံးကဟုတ်တိပတ်တိမပြောကြဘူးနောက်ပြီးခြေကြွားကားကလည်းမတန်တဆတွေတောင်းတာကျမတို့လည်းဆရာကောင်းတွေရှာကြည့်ထားပေးပါမယ်ဒီမှာရပြီနော်အမကျေးဇူးပဲနော်မမြင်လေမောင်ငါတော့ကိုဆွဲကထွက်သွားတဲ့နှင်းနုကိုချိပြီးတပြင်းရှည်တစ်ချက်ချလိုက်မိတယ်။သုံးဖီးဆိုင်ကတော့ဘွဲသုံးဘွဲကိုဖျားကျောင်းဆောင်မော်တင်ပြီးမန္တန်တဘုတ်ကိုရွတ်ဖတ်နေတဲ့လူအရှိမှာတော့ကိုတဲ့ဆန်းကကြီးဝေဝေမျက်လုံးအစုံနဲ့တောင်ကြီးမြောက်ကြီးလှုပ်နေခဲ့တယ်။အိမ်ပြဿနာစင်းမြစ်ကိုတော့တွေ့ပြီး
มันนั่นอยู่อภิปรายได้สักเจ้านี่นัวเล่าเลยชีก้าก็ติดสังพับเพียดอะไรเสียพับเพียยามาเลยตู้เข้าเขตเต็มไปมาเนี่ยเจ้าก็สู้ก้ามาจีนนั่นลูกอยู่ซาทาราลีดูข้าบาเบจะมาเราไปลูเล่ายามาเลยเสียหัวอากูบาเลยอากูเสียกูไรตู้หัวพียงพียบีพันเราไปบ่มีตาเช็คเห็นท้าบาเลยทามีเม่ก็อยากเชื่อในนี้เอริโตเรโอทำมาตัวบูโรลูเม่ถ้าตัวมีเห็นพับเพียมาเลยเสีย ป้าพี่เมย์สุราเสียเลยอดีตอาจารย์มาพี่นายมูเตชาราตะคู่ก้าดีถ้าปู่สุราบีก็มาเก่าอย่างอาตาป้าตีตัวไหนเนี่ยตะลงเจียมลีดันเอเอเนี่ยพี่ตัวเรือเลยสักกะลงหน่วยเอามาเนนูจะยาวตัวพี่เจ็บยันนานเนี่ยตัวในเก่าเมย์สุยถ้ามาตัวว่าบุรุษก็ที่ปีว่าเลยตัวตาเก่าของกูปีว่าเก่ามาบีเจ้าปากกาในตาเราเลิกปีเขี้ยบามีไปโยกัสยากาก็ติดสังหัวจีบีตัวละมาปัตหาเร อันนี้ยังจู้ชกขามาหมอบีก็ได้สั่นละเทมาปัตหาไปเลยดีดีจู้ก้าฉันยังมาต้องยอมมาต้องนาดีดีอะไรทั้งวันพิเศษแค่รำมูมาเก้าเนี่ยน่าเอเชียจุยก็ยังกันเชื่อสิไม่ยอมตัดสินไปว่าเลยไหมใช่เพราะเด็กชายนุ้ยส่วนใหญ่จะไปเกเรใช่ไหมงูเวทได้เลยป่ะอาเซียนพี่ตัวว่าเลยไหมเชื่อสุดเต็มมาเลเซียเสียรู้ด้วยเชื่อจ้ากันเลยแล้วขันไปว่าองไปโยกัสยาเลยนี่หนูกันไปเด็กเชื่อจ้ากันงูกู แล้วอยู่กับสิ่งเหล่าอื่นแทบเปลี่ยนตัวเกเรเองเอามาจีนิจาร์ได้ตุริการอไปโยกัสยาเองเอาบางอันยันต์นั้นพิสูจน์จะดีกว่าอาญาจีนันนี่บีเมย์ยันนั้นสิ่งหนูในโยการอไปโยกัสยาโกยงชาเรอจีนิจีนิเกจาร์เรตงสุบียันนี่เนื้อวิจิตรยอเชซีเจนิสวัตถ์ทบลาเดอุโมงค์เข้าแต่งเจ้าสังอดีตมาชีเดตั้งอารอดีพยาวเวปิวบทว่าลาเกจาร์เร ตั้งอารอดีพยาวเวปิวนี่เดชัยมารงจังเอาเธออภิเลอตรงานนี้สกัดดีดูพิจารณ์ทบลาเกเรนี่เลยอากรอเวอตัวเวเรเชยยินลายาเรอภิเกะอาเต้กูจะนี่ราเบียเข้าเตศยาเอริลัวตุกุตุไปโยกัสยาสุบีเลยนี่ราอติตาจีโลกามาลูกังสิตโลลูโจสุราเลสีเดงารุยโลกามาเลเสียเขาหนุ่ยสิตโลเสียเลนดุยเลอมยาจีสิจาร์เออคู่เมนูตัวเกิดา เสียเล่นด้วยเรื่องอะไรเอาพี่มาบอกจากยังเอ็นยี่สิเน่ประสบอุบัติเหตุแล้วเทมาซีเซนสกุสายเวกันท่าเรือตัวเยสกาเจ้าไปมาชี้ในเรือตัวนายเอาโลกของตัวเนี่ยเนี่ยลูกค้าเนี่ยตัวตัวเกเรขณะนี้ดอมาหอบผู้น้องเสียตัวกูได้รู้เยปงสังอาตามันไปโยกันในหลงอากูมาดูราเราไปตัวเอโมอันนี้ตัวไว้มาแต่เส้นปั้นน่ะเป็นอาชาอมวยยันนี่เลยยานี่เดเข้าเตศยาเต้ายาพี่ตัวลูกจะนอนเล็กขันสามีเด จะโน้ตใส่อัฐิมโยยาเย่เอริลูนากาณอัตตัยมีที่นี่ตลาดลูเมนูพิโรธพี่นายเนี่ยส่วนใหญ่เป็นลูกเล่าเมื่อสักครู่ท่าเลยโยกีวัวลูเยสกาเจ้าซีเซนสกุริโกยิ่งยาอังซีนี่ได้ลูนายาวแต่ยอมยันน่ะแต่ยาวจีบีจะโน้ตอัมมันแต่ยาวพอเท่าเช่นเสียมาตีน้ำมาเลยเดลูดีโกเชิงชาวบีมาตียาลูนี่ดารอมาจีอาผู้ก้ามิลีเมนูเนี่ยสาเกเรสลังโอโกรันอสงแต่จ้าบ่ดาวิเมตระกูตรีท่าโอเคเสีย ฉันรู้น้าเท่านี้บ้างเลยลูนาซีมาด้วยกันนี่เดียวกับกูเพ่เท่ายอมเองแล้วปะพี่ตาหน้าเย่เสียมีส่งทีมมาไล่จ้าเนี่ยโอเคว่าเสียฉันรู้ลูนาอันที่เย่เก่งท่านเนี่ยยังรักเขาบ้างไหมเกะอักขุรอแต่มาที่ดีเนี่ยอ๋อเล่าจ้าไปรอโชคดีเว้ยลูเย่สก้าอสูมาพงศ์ยิ่งจ้ามองกันเนี่ยอันยาวิเดอตันทว่าปอลากันเองเสียพี่เรศก้าได้มาพี่ตาหน้าเย่เสียมีกูมาไล่เนี่ยสุดาบาดาบอมยาเลย พงศ์ยิ่งจ้องอภิญญ์เขาเจ้าตาเนี่ยสก้าซาไลเดตเต้ายาเจ้าตาไข่อันนี้เงี้ยเส้นซาบีเสียพี่รักกาที่พี่ก้าวประตูว่าใครล่ะเป็นเสียก้าเล่าเดสุระมาเป็นตีเนี่ยสูบีพี่รักพี่เมย์เสียบาลูมาเป็นตีด่าเลยเอ็งอาเทียนพี่ยังยิ่งที่เกี่ยวกับพันธุ์ที่เดตุก้าก็ยังเชื่อในมันโลกเนี่ยตัวเป็นพี่ยามเมย์มารู้ว่าเป็นตัวเล่าเดสุระคอมีเงี้ยเล่าเดตัวเราอันมาได้พี่ยามมาเวลีอุบามากว่าเล่าเดตัวตัวมาเข้าป่าบุลูพี่ยังยิ่งไป งาดูว่าใจยิ่งเดียวเดียวเช่นสุกิสามชีวิตไหมอันนี้เนี่ยส่วนใหญ่ไม่ยอมงายอยี่บอกมาในเนี่ยแต่ใครสักก็จะรอเต้ายาก็ชี้เจเจเลยบีเขาเดนอจะโน้ตว่านานาบาวารีอุตันในน่ะอันนี้เนี่ยเดียวส่วนใหญ่ไม่มาเข้าผู้เสียก็อธิษฐานจังมันไล่ในบีไหมงาดูอันนี้พี่มาเลยใส่ปูเลยตาเจ้าที่สักก็พี่ก็รับพี่ไหมแต่ใครเนี่ยเต้ายารู้สักก็จะพี่เนี่ยแล้วชาวลาเกล้า มันนี่อ่ะพี่ก็กูได้เองเชียวชาวลาเกเรเองเชียวก็ชาวโตก็พี่พอมาไทยนี่ได้ลูน่าพี่อาชาลูเซนต้องยอมกูเลยมีนายยาเร่
ကိုပြပေါ်မှာထိုင်နေတဲ့အမျိုးသမီးကခြံရွှေ့မှာရှိတည်ရှိတည်လုံနေတယ်။တက်ခိုင်တို့ကမြင်တော့ဘာကိစ္စများရှိလို့ပါလဲ။ဟိုလေဒီအင်းကလူနာအခြေအနေလေးလာကြည့်တာပါ။အော်တရားလူတွေကမမြင်လှော်လိုက်တဲ့ပေဟောကဆရာတွေလား။လာကြပါရှင်လာကြပါ။တက်ခိုင်တို့လည်းချော်လေးကျော်ထိုင်လို့ပြီးအထဲကိုဝင်လာတော့ကိုပြမှာထိုင်နေတဲ့လူကမောင်ကုတ်ကုတ်နဲ့ကြည့်ပြီးကိုတေဆန်ကနေကောင်းသွားပြီမဟုတ်လား။ တရားဆရာတွေမလိုတော့ဘူးလေအမ။နေကောင်းသွားတာတော့မှန်ပေမယ့်မမြင်ကတကူးတက်ကလိုက်ရှာပေးထားတဲ့ဆရာတွေမို့အောင်းနာလိုပါကိုမြင့်ထွန်းရင်ဟုတ်ပါပြီဟုတ်ပါပြီ။ဒါဆိုလဲကျွန်တော်ပြန်လိုက်ပါအောင်မယ်။လောက်ဆရာရှိတာဆက်လုပ်ကြပါ။ဧည့်သည်တွေပြန်သွားတော့အိမ်ရှင်အမျိုးသမီးကတက်ခိုင်တို့ကိုကြည့်ပြီးလူနာတော့မြင်တဲ့အတိုင်းပဲဆရာတို့ရင်မနေ့ကလာကုပေးတဲ့ဆရာကျေးဇူးကြောင့်အတော်တက
တက်ကိုကဲဖို့ပဲဒီလောက်ကအပတ်မကြီးပါဘူးဒါနဲ့နေရထိုင်ရတာအဆင်ပြေရဲ့လားဟုတ်ကဲ့ပြေပါတယ်ခေါင်းလည်းမကိုက်တော့သလိုစိတ်လည်းကြည်လာပါတယ်ကဲဗျာကျုပ်တို့ရောက်တုန်းလေးတစ်ချက်ကြည့်ပေးပါမယ်ခြေကြွားကပေးเสียမလိုဘူးနော်တက်ခိုင်းစကားကိုကြားတော့အမျိုးသမီးကအားနာတဲ့ဟန်နဲ့အိမ်မော်ကိုကြွားကြပါအောင်အိမ်မော်ကိုရောက်တော့တက်ခိုင်နှက်ခေါင်းထဲမှာဒဇင်ပန်းအနံ့ကိုခန်းစားမိလိုက်တယ်ဒါပေမဲ့မသိဟန်ပြူရင်ဖျားဦးချကအထက်ဆရာတွေထံကုသခွေအရင်တောင်းခံလိုက်တယ်ပြီးတာနဲ့လူနာရှင်ကိုစူးစိုက်ကြည့်လိုက်တော့အကြည့်မခံပဲမျက်နာလွှဲသွားတာကိုမြင်လိုက်ရတယ်လူနာအရှင်းမပြောက်သေးဘူးနော်ကိုထဲမှာပျောကကြံနေသေးတယ်တေးကြလို့လားရှင်ကျုပ်တို့ခဏနေလက်တွေ့ပြပါမယ်အပန်းမကြည့်ဘူးဆိုရင်ရေတစ်ခွက်လောက်ရနိုင်မလားရပါတယ်ရပါတယ်ခဏလောက်စောင့်ပါအိမ်ရှင်အမျိုးသမီးရေသွားယူနေတဲ့အချိန်တမာရီကိုတည်ငြိမ်အောင်လုပ်ပြီးအိမ်ထဲကိုကြည့်လိုက်တော့လေကအတက်အစင်းမှာနယံကုန်မိကလက်ပိုက်ကြည့်နေတဲ့သူတယောက်ကိုမြင်လိုက်ရတယ်။တောက်ရလေကအတက်အစင်းကိုကြည့်စမ်းဝတ်စုံအနက်နဲ့လူတယောက်ကျွန်တော်တို့ကိုကြည့်နေတဲ့ဆရာသူဝတ်စားထားတဲ့ပုံအရဆိုရင်ရှမ်းနယ်ဖြစ်ဖို့များတယ်။တေချာအောင်ခေါ်သွင်းပြီးမေးရမှာပဲ။တက်ခိုင်နဲ့တောက်ရတို့ပြောနေတဲ့စကားတွေကိုအရှိမထိုင်နေတဲ့လူကြတော့ဆရာတို့ပြောတာဖြစ်နိုင်နေဒီကိစ္စတွေမဖြစ်ခင်ကျွန်တော်နားထဲမှာရှမ်းဦးစီတီးတန်အမြင်ကြရတယ်။ဆရာကြီးရေရပါပြီ။တခိုင်လေအိမ်ရှင်အမျိုးသမီးကန့်ပေတဲ့ရေခွက်ကိုယူကဂါထာတစ်ပုဒ်ကိုကိုယ်ခုရွတ်ဖက်ပြီးလက်ညှိုးကိုရေထဲနှစ်ထားလိုက်တယ်။အခုချိန်ကစပြီးကာယကံရှင်တွေစိတ်ရှင်းအောင်မေးမြန်းတော့မယ်။ကျုပ်ခေါ်တဲ့ပုဂ္ဂိုလ်သားအရှိကိုရောက်စေမခေါ်ဘဲဝင်လာတဲ့သူတွေကိုတော့ဂိုင်းဆောင်နှက်တွေကချိန်နှံပေးပြီးပြန်လွှတ်စီလို့ပြောပြီးအရှိမှရှိနေတဲ့လူကိုခြေနဲ့တောက်လိုက်တော့လေကောင်းရင်မှမှီနေတဲ့ပုဂ္ဂိုလ်ကထိုင်နေတဲ့လူစီချက်ချင်းပြေးဝင်လာပြီးစံမြင်ကိုခေါင်းနဲ့စောက်မာလေရောကိုသစ္စံဘာဖြစ်တာလဲမထိနဲ့သူဘာမှမဖြစ်เสียဘူးလို့ကျုပ်တို့အာမခံပါတဲ့တက်ခိုင်စကားကြောင့်စွတ်ထူဖို့လုံနေတဲ့အမျိုးသမီးအနောက်ကိုဆုတ်သွားခဲ့တယ်ပြောစမ်းတင်ဘသူလဲတက်ခိုင်စကားကိုဘာမှပြန်မဖြေပဲစမ်းမြင့်ကိုသာခေါင်းနဲ့စောက်နေတာမြင်တော့လက်ထရရေစမ်းနဲ့တောက်ပြီးမေးလိုက်တော့မှရှမ်းမသာစကားနဲ့ပြောလာခဲ့တယ်တင်ပြောတာကျုပ်တို့နားမလည်ဘူးကျုပ်တို့နားလည်အောင်ပြောတင်ကဘသူလဲငါကိုမျိုးရှင်လीနော်ဟုတ်ကိုမျိုးရှင်ကဘလို့ဖြစ်ပြီးနားမမနေပဲဒီကိုရောက်နေရတာလေငါ့ကိုခိုင်းလို့လောက်ရတာလေနော်ဒီလူကိုအလုံးမလုံးနိုင်အောင်လောက်ခိုင်းလို့ငါလောက်ရတာလေနော်ကိုမျိုးကိုတာကိုဖလားပိုင်တဲ့သူကိုတောင်းစိတ်ခိုင်းတဲ့ပုံကိုကျုပ်တို့တွေ့ချင်မိသည်တက်ခိုင်ကစိတ်ထဲကနေလှုပ်ခနဲပြောလိုက်မိတာကြောင့်တောက်ရကဘေးကနေလက်တို့တတိပေးလိုက်ရတယ်ကဲအခုတင်းရရှိမှရောက်နေတဲ့သူတွေအကြောင်းတိတင်တဲ့လောက်တိတယ်မဟုတ်လားအင်းလေဆရာတို့အကြောင်းငါတိတယ်ဒါကြောင့်ငါလာရတာပေါ့ကျုပ်တို့ရဲ့စန္ဒာကဒီလိုအကောင်အတိုင်းဖြစ်ဖို့ပဲကျန်တာဘာသဘောမှမပါဘူးဆိုတာတင့်ကိုခိုင်းတဲ့လူကိုပြန်ပြောပြလိုက်ငါပြောလိုက်မယ်လေနော်ဟုတ်ပြီဟုတ်ပြီဒါဆိုအခုတင်တဲ့ဒီနေရာနဲ့ဘာမှမဆိုင်တော့ဘူးကိုနာကိုပြန်မှုကျုပ်အမိန်ပေးတယ်ငါပြန်လို့မရသေးဘူးနော်ငါပစ္စည်းဒီအိမ်မှာရှိနေတယ်နော်တင့်ပစ္စည်းကိုရှာပြီးရင်ပြန်လို့ရပြီမလားအေးအဲ့ဒီပစ္စည်းမရှိရင်ငါပြန်လို့ရပြီရှမ်းသာဝဲဝဲနဲ့ပြောနေတဲ့စကားအစုံမှာတောက်ရကအလိုက်သိစွာနဲ့ကျွတ်မင်းအင်းကိုမီးရှို့လိုက်တယ်ကျွတ်မင်းအင်းကနေထွက်လာတဲ့မိခိုးတွေကအထက်ကိုမတက်ဖဲအိမ်ဦးတိုင်းနားမှာဝေ့နေတာမြင်လိုက်ရတယ်ပျက်စီးကအိမ်ဦးတိုင်းအောက်မှာရှိရမယ်အများသွားတူးကြည့်တက်ခိုင်စကားကြောင့်တောက်ရလည်းအိမ်အောက်ကိုဆင်းလာတဲ့အချိန်လေကားရင်းမှာရှိနေတဲ့ဧည့်သည်၃ယောက်ကိုမြင်လိုက်ရပြီမဲမသိတယ်လို့လုပ်ပြီးအိမ်ဦးတိုင်းအောက်ကိုတူးလိုက်တော့ဂျုံအယုတ်တစ်ခုကိုအနှံ့ရောင်ပေါင်းတော်နဲ့ပတ်ထားတဲ့
ထောက်တထောက်ထွက်လာခဲ့တယ်။တောက်ရလေဇာလာတဲ့အထုပ်ကိုအိမ်မော်ယူသွားပြီပြတော့အင်းကိုမျိုးရှင်နှက်ကောင်းကပေါင်းတော်နဲ့ဒီအိမ်ရဲ့အိမ်နောင်ဦးစီးကိုလှုပ်ထားတာကိုဒါကိုမိရှိုးလိုက်ရမလားဆရာအခုချက်ချင်းမိရှိုးပြီးဇာလာတဲ့ပြအောင်ရေးတဲ့မျိုးခိုင်းလိုက်တောက်ရလေအစီရင်တော့ကိုအိမ်အောက်ကိုရှူသွားပြီးမိရှိုးလိုက်တဲ့အချိန်အိမ်ပေါ်မှာဝင်စီးနေတယ်လို့အတိစိတ်ပြန်ကလာခဲ့တယ
badu lo da le ti bi ya si, badu lo de su ra ta, kaya kan shi ni piang kao na bu a ti ka ma ho la. Tei le say pu mani ba ne, tu do le ta ma lo lo do ba bu, ta kai le, eng ma lo a de si a yin rigo lo bi bi, sin la ro, eng ao ma miya si piang miya na piya piya ni de lu tong yao go, miin la ya re, he, go miin to no ma piang ya di u la, ho de a ma, piang ma lo lo bi ma, go de sa a chi a ne ti chan lo sao ni lai da, တရားစီရာတွေကအတော်စွမ်းတာပဲဟုတ်တယ်နော်တခဏလေးအတွင်းဘာကြောင့်ဖြစ်တယ်ဆိုတာအဖြစ်ရှာနိုင်တယ်ကိုသစ္စာနေပြန်ကောင်းလာတော့မှာမို့အရင်လိုအလုပ်တူတွဲလို့ဖို့စောင့်နေတယ်နော်အလုံးမလုပ်ခင်ကျမတို့ဒီလိုဖြစ်အောင်ဘယ်သူလုပ်လဲဆိုတာအရင်သိချင်နေတာနင်းတို့စကားကြောင့်ကိုမြင့်ထုံးမျက်နှာပြတ်သွားတာကိုတခိုင်တို့တတိထားမိခဲ့ကြတယ်ဒါဖြင့်ကျွန်တော်တို့လည်းပြန်လိုက်ပါဦးမေနောက်မှအေးအေးပြန်
kudu atin topi valio, mayubayasi nebia, chanodua luna shensiani, a kaching with lamakama busude, kati kanta yaloba. Diloro pe homele, siaro jesu, tomorrow limia aposini rali, lakamano, hopare siali, lakam bibabia, limia neolosagajao, taka in balo yamamati pianide ching, dilo lobia, we do choto namine, piata susu ma lupe laipa, ediloso assempti de mala. Siaro the poor time low be bami, Jesu late tene, Tane siaro name lady, she be kevala, Tama Jesu be lulu yamali, Takainole, Saya alopoma, Aumiata takain tauyasure namego, she be up yantola kede, Pony jump yan yaldo. They were chowdrigo, dancing in lonely day, Aumiatao, mientu layade, Sia, Genoro pian yaw babi, Dig only a gomus and nuggle kind hara, ya, a cho aulan siariga, Duroy pianago a don't you be. A chinkaya nasa inu kaisata jare. Tabi me menua. Kuni pena kede mala. Sia jesu jaw. Bama pipe pian lana nali. Oludria turuna me tratane. Genoro, the kilo map ya. The kainsakago jaro. Aumiata pionai be. Lame tabang labini. Dito jotaniama. We are tight the coop bola lay me. We are tight. How la sia? How did the kai? We are tight sounding at janguro. Yajama teach up your piapi me. A kuro, the laube titao, the kindole, Aumiata zaga asoma, we are tie a junk teacher, say tree, the poor poor people like it. Okay, Mashi, Tinia tinsamuga dot talonebe, pison doggy be chipari, the la sama so dine, nuns and bake it, and take bread that odio chinsy goats you demari, the la county in it, Janis so divamishing.